လီဖာနာနဲ့တယ်ရီယာတို့ကငယ်ဘဝကတငယ်ချင်းတွေပါသူတို့ရဲ့အတိုင်းအမီတွေကလူတစ်ပိုင်းသားရတစ်ပိုင်းတွေပဲနေကြတာဖြစ်ပြီးအေးချမ်းကြပါတယ်ဒါအပြင်တခြားထဏာယီလာသူရဲကောင်းတွေထဲဒိုင်းသူရဲကောင်းကိုပေါ်သဘောကျတဲ့မျိုးလေးပါလီဖာမားရဲ့အိမ်မက်ကလည်းတနေ့ဒိုင်းသူရဲကောင်းနဲ့တွေ့ကျင်တော့ပါပဲဒါပေမဲ့သားရနေတဲ့တယ်ရီယာတို့ရွာကိုမိစ္ဆာကလိုင်းကြားရောက်နေခဲ့ပါတယ်မိစ္ဆာကလိုင်းပြီးတဲ့နောက်မှာတော့အီဒိုဆိုတဲ့မျိုးသားကြောင့်ဒုက္ခတွေထက်လဲရောက်ခဲ့ရပါတယ်ဒါရီဟာတယ်ရီယာရဲ့အိမ်မက်ဆိုးတွေဖြစ်လာခဲ့ပြီးမျိုးသားအီဒိုကိုတတ်ချင်နေတာကြားခဲ့ပါပြီဒါပေမဲ့တက်လို့ရရင်လည်းအမုန်းတရားတွေကကျေအောင်မှာမဟုတ်ဘူးလို့နာဟုန်ဖူမီကပြောလာတာကြောင့်တယ်ရီယာကမသက်ပဲလှုပ်ပေးလိုက်ပါတယ်တယ်ရီယာကလှုပ်ပေးတာတော့မျိုးသားအီဒိုကအေးစေးမနေနိုင်ပဲနေကြတဲ့ဟာမားလို့ပြောပြီးဓာတ်နဲ့ထိုးဖို့လှုပ်လိုက်ပါတယ်ပုံမှန်ဆိုတယ်ရီယာကနိုင်ယူနိုင်ပေမဲ့ဒဏ်ရာကိုထိလာတာကြောင့်မျိုးသားကအခွင့်သာသွားပြီးထိုးဖို့လှုပ်လိုက်ပါတယ်ဒါပေမဲ့သူ့ကျတော့အောက်ကကြာဖို့ကိုနင်းမိသွားပြီးပြတင်းပေါက်ကနေပြုတ်ကျသွားပါတော့တယ်မျိုးသားသေးသွားပြီးဖြစ်တာကြောင့်ဘာမှမလုပ်ရတော့ပါဘူးကိစ္စတွေလည်းရှင်းသွားပြီးဆိုတော့ပြန်ကြဖို့အလုံးမှာမပြန်ခင်သွားစရာနေရာတစ်ခုရှိသေးတယ်လို့ပြောလာပါတယ်အဲ့ဒါကတော့မြေရောက်အကျဉ်းထောင်ဖြစ်ပြီးတယ်ရီယာငယ်စဉ်ကနေခဲ့ရတဲ့အကျဉ်းထောင်ပါပဲတယ်ရီယာတို့မျိုးလေးမိစ္ဆာကလိုင်းအပြင်မှာတင်းငိမ်သွားကြပြီးပြန်တိစားဖို့လှုပ်ကြပေမဲ့စစ်သားတွေရောက်လာကြပါတယ်မျိုးလေးတဲကကလေးတွေကိုဖမ်းပြီးကျိုးလုံခိုင်းခဲ့ကြပါတယ်အဲ့ထဲမှာတယ်ရီယာနဲ့လူဖာနာတို့ကတကြင်းနဲ့ကြားခဲ့ကြပါတယ်အခုတော့တယ်ရီယာလည်းဒီနေရာကိုပြောင်းလာပြီးဖြစ်ပြီးအကျဉ်းခန်းထဲကအသက်ရှင်ကျန်ရမဲ့သူတွေကိုလာခဲ့ထုတ်ပါတယ်အခန်းတွေကအနံ့နံပြီးတင်ရတဲ့အကျဉ်းသားတွေလည်းများပါတယ်တယောက်စားနှစ်ယောက်စားလောက်ကတော့ရှင်းတန်နေခဲ့သေးပြီးအဲ့ဒီသူတွေကိုပြန်လည်ကူတာပေးခဲ့ပါတယ်လူဖာနာဟာတယ်ရီယာနဲ့အတူတူအကျဉ်းခန်းထဲမှာနှိပ်စက်ခံရိုက်ပုတ်ခံခဲ့ရပြီးသိမကြခင်မှာဖျားနာပါတော့တယ်သူမအခုချိန်အဖြစ်ချင်းဆုံးကတော့ရွာလေးကိုပြန်ပြီးအလံတိုင်းလေးကိုပြန်ကြည့်ချင်တာပါပဲတယ်ရီယာလည်းလူဖာနာကအလံလေးလိုချင်တယ်ဆိုလို့အလံတူလေးတစ်ခုလုပ်ပေးလိုက်ပါတယ်ဒါပေမဲ့နောက်နေ့မှာတော့တယ်ရီယာကိုစစ်သားတွေကကျုံကုန်သည်စီရောင်းလိုက်ကြပါတယ်ကြင်ရင်ခဲ့တဲ့လူဖာနာကတော့အဲ့အချိန်တုန်းကဘာဆက်ဖြစ်သွားမလဲဆိုတာသူမသိခဲ့တော့ပါဘူးအခုတော့အကျဉ်းခန်းကိုရှောင်းနေရင်ငငယ်တုန်းကတငယ်ချင်းတယောက်ကိုပြန်တွေ့လိုက်ရပါတယ်သူကတော့ခီးဖြစ်ပြီးငငယ်တုန်းကအတူတူဆောက်ခဲ့ကြတဲ့တငယ်ချင်းပါပဲခီးကသူမကိုတယ်ရီယာလေးလို့မိတ်ဆက်လိုက်ပြီးမဲ့ခွန်ကမယုံကြည်နေခဲ့ပါဘူးအကြောင်းကတော့တယ်ရီယာကအရွယ်ရောက်ပြီးသားလူတယောက်ဖြစ်ပြောင်းလဲသွားခဲ့လို့ပါပဲဒါပေမဲ့ငငယ်ကဖိရက်တွေကိုတယ်ရီယာကပြန်ပြောလာခဲ့တာကြောင့်ခီးကတယ်ရီယာကိုပြန်တွေ့ရလို့ပြောသွားပါတယ်ခီးရတယ်ရီယာကိုနောက်ဖီမီကပြန်ကောင်းအောင်လုပ်ပေးလိုက်ပြီးခွန်ကလည်းအံ့ဩနေခဲ့ပါတယ်သူတို့လိုလူတစ်ပိုင်းတွေကဒိုင်းသူရဲကောင်းရဲ့အမာခံပရိသတ်တွေလို့တော့ပြောလို့ရပါတယ်ဒိုင်းသူရဲကောင်းဆိုမှခီးလဲလူဖာနာကိုသတိရသွားပါတယ်လူဖာနာကတော့အခုထိဒီနေရာမှာရှိနေတုံးပါပဲတယ်ရီယာလည်းအပြေးလောက်တောကြီးခဲ့လိုက်ပြီးလူဖာနာကိုတွေ့ခဲ့လိုက်ရပါတယ်သူမပေးထားတဲ့အလံလေးကိုလည်းလက်ထဲမှာဆွထားပြီးလူဖာနာကိုယ်တိုင်ကတော့ထွက်ခွာသွားခဲ့ပါပြီသူမငုံနေတော့လူဖာနာပြောခဲ့တဲ့နောက်ဆုံးစကားတစ်ခုကိုပြန်အမှတ်ရမိသွားခဲ့ပါတယ်အဲ့ဒါကတော့ရွာကိုပြန်ကြည့်ပြီးဒိုင်းသူရဲကောင်းနဲ့လက်ထက်ချင်နေသူတဲ့စကားလေးပါပဲတယ်ရီယာလည်းအောင်းငုံမိပါတော့တယ်ရှိနေတဲ့သူတွေအားလုံးကလည်းစိတ်မကောင်းဖြစ်နေကြပြီးဒီလိုဖြစ်ရမျိုးသူမတို့နိုင်ငံမှာရှိနေမယ်လို့မထင်ထားဘူးလို့ဘယ်ဒီကပြောလာပါတယ်မျိုးသားရဟီကလည်းဒီလိုဖြစ်ရတွေဟာနိုင်ငံအနှံ့မှာဖြစ်နေတာပါလို့မယ်ဒီကိုပြောလာခဲ့ပါတယ်တေသွားတဲ့လူဖာတာကိုကြည့်ရင်တယ်ရီယာဟာသူ့လုပ်ခဲ့တဲ့လုပ်ရတွေကမှားနေပြီလားဆိုတာပါပဲလူတွေတက်ခဲ့ပြီးအပြစ်တွေကျူးလွန်တာဟာမကောင်းဘူးလို့ထင်လာပြီးနောက်ဖီမီမေးမှာဆက်မနေချင်တော့ဘူးလို့အော်ပြောနေပါတော့တယ်နောက်ဖီမီလည်းစိတ်ထကြနေတဲ့တယ်ရီယာကိုတေချာကြည့်လိုက်ပြီးအကယ်၍တယ်ရီယာသာမရှိရင်သူလည်းဒီနေရာမှာရှိနေတော့မှာမဟုတ်ကြောင်းပြောလာပါတယ်နောက်ဖီမီရဲ့စကားတွေကြောင့်ပတ်ဝန်းကျင်ကသူကနေခဲ့တဲ့ကလေးတွေကိုမြင်လိုက်ရတဲ့အပြင်ခီးကလည်းတယ်ရီယာကိုအားပေးလာခဲ့ပါတယ်နောက်ဆုံးမှာတော့တယ်ရီယာပြန်အဆင်ပြေသွားခဲ့ပြီးဦးညီဘဝကလူဖာနာနဲ့စကားပြောဝင်ရခဲ့ပါတယ်လူဖာနာဟာတယ်ရီယာကိုအမြဲဆောက်ကြည့်နေမယ်လို့ပြောလာပြီးထွက်သွားခဲ့ပါပြီအကျဉ်းခန်းနဲ့တင်နေပြီဖြစ်တဲ့အလောင်းတွေကိုတော့မီးရှို့လိုက်ကြပြီးကောင်းမွန်တဲ့နေရာကိုမြုပ်နှံပေးဖို့ရည်ရွယ်လိုက်ပါတယ်အကျဉ်းခန်းကထွက်ထွက်ချင်းမှပဲမြင်လိုက်ရတာကတော့မျိုးသားအီရိုကိုပါပဲအခုထိသေးကုန်မသေးသေးနိုင်သေးတဲ့အီရိုဟာအရင်တုန်းကသူရဲကောင်းတွေချိပေးခဲ့တဲ့မိစ္ဆာကြီးကိုလွတ်ဖို့လုပ်နေခဲ့ပါတယ်လျှက်စီးပြီးအတောက်လိုက်လက်ပြီးတဲ့အခါမှာတော့မိစ္ဆာနဲ့ထွက်လာခဲ့ပါတယ်ဆာယူထားနေတဲ့မျိုးသားအီရိုကိုတက်ချိတ်လိုက်ပြီးမြို့ကိုဖျက်ဆီးဖို့နှိုးထားလာခဲ့ပါပြီအဆုံးထိကျူသွားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်တစ်ပိုင်းနဲ့အတူတူပြန်လာခဲ့ပါမယ်